ပပီလေးကပွဲစည်းလျှောက်ချင်လို့ပွဲစည်းပထမဆုံးနေ့မှာပဲသူမမရေတူပွဲစည်းလျှောက်ကြတယ်ပြီးတော့မြင်းလဲလေးတွေစီးကျင်လို့ဆိုသူပပအပေါ်တင်ပေးနေတာမြင်းလဲပေါ်လဲရောက်ကောဘေးကချောင်းဟာလှေကြီးလားလှေကြီးဓမြပင်လဲဓမြကြီးစီကတချင်းတန်နေနဲ့တူသူကမြင်းလဲပေါ်မှာကနေသေးတာကြည့်အောင်အရန်ချစ်စရာကောင်းနေနော်ကလေးလေးကမြင်းလဲလေးလှဲ့မဲ့ချင်းကိုစောင့်နေတာချစ်ဖို့ကောင်းပါတယ်ငယ်ဘွားအမှတ်တရလေးတွေပါဒီမမနဲ့တူပေါ့နော်ချစ်ဖို့ကောင်းတယ်မြင်းလေးရာကြားလိုက်တာသွားသေးဦးနော်စောင့်နေနဲ့ကနေရတာနော်ကဲပါပဲစီးရပြီနော်စီးရပြီချစ်ဖို့ကောင်းလိုက်တာမိကလေးလေးကနေ့တိုင်းပွဲစည်းရှောက်မယ်လို့ပြောပါတယ်ပွဲစည်းက9ရက်လား10ရက်လားပဲနော်ဆန်းချောင်းပွဲစည်းပါ